ပါတော့ဥက္ကဋ္ဌနဲ့ကိုယ်စားလှယ်တော်ကြီးများတဲ့တော်များစိတ်ချမ်းသာကိုကြီးချမ်းသာနဲ့ပြည်စုံနေကြပါကျွန်တော်ကတော့မြန်မာနိုင်ငံတော်ဗဟိုဘဏ်ဒုတိယဥက္ကဋ္ဌဦးစိုးမင်းဖြစ်ပါတယ်ကျွန်တော်အနေနဲ့မကွေးတိုင်းဒေသကြီးမြိုင်နယ်ဆန္ဒနယ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးအောင်ခင်ဝင်းရဲ့ရှေ့အနာဂတ်ကာလတွင်ရိုက်နှိပ်ထုတ်ဝေရန်ရှိလာမည်ဝေဆက်ကူများပေါ်တွင်ဗိုလ်ချုပ်အောင်ဆန်းရုပ်ပုံများရိုက်နှိပ်ထုတ်ဝေရန်ဆိုတဲ့အဆိုပြန်လည်ရှင်းလင်းတင်ပြမှာဖြစ်ပါတယ်ပထမဦးစွာဒီအဆိုဟာအငင်းမဲ့အဆိုဖြစ်ကြောင်းတင်ပြလိုပါတယ်နောက်အကူအကားတွေနဲ့အားလုံးထောက်ခံကြတာဖြစ်တဲ့အတွက်မြန်မာနိုင်ငံတော်ဗဟိုဘဏ်ဖွဲ့စည်းပုံအခြေခံမူများမှာလည်းပေါ်ပြထားတဲ့လည်းအားလုံးတည်ပြီးလည်းဖြစ်ပါတယ်မြန်မာနိုင်ငံတော်ဗဟိုဘဏ်ရဲ့ဥပဒေအဓိကရည်မှန်းချက်ရည်ရွယ်ချက်ပုံမှန်56လွတ်လပ်စွာလုပ်ကိုင်ခွင့်ပုံမှန်9စသည်တို့ကိုလည်းအားလုံးကိုးကားပြီးပေါ်ပြသွားတာဖြစ်တဲ့အတွက်ကျွန်တော်အနေနဲ့အထူးတင်ပြစရာမရှိပါဘူး။ဝိသက်ကူထုတ်ဝေခြင်းနဲ့ပတ်သက်လို့ပုံမှန်62မှာကဗဟိုဘဏ်ကတာတင်ငွေစက်ကူနဲ့တင်ကားများထုတ်ပိုင်ခွင့်ရှိပြီးဗဟိုဘဏ်ကထုတ်သောငွေစက်ကူနဲ့တင်ကားများသည်နိုင်ငံတော်တစ်ဝန်းလုံးနဲ့တရားဝင်ငွေဖြစ်တည်ရှိစေရမည်ပြဋ္ဌာန်းထားတဲ့အတွက်ငွေစက်ကူထုတ်ဝေခြင်းကိစ္စဟာမြန်မာနိုင်ငံတော်ဗဟိုဘဏ်ရဲ့တာဝန်ဖြစ်ပါတယ်။အဆိုတင်ပြထားတဲ့နေရာမှာငွေစက်ကူပုံစံတင်များထုတ်ဝေရတယ်ငွေစက်ကူအရေးပေးပုံမကောင်းမွန်စေရန်အတုပပြုလုပ်ခြင်းမှာကာကွယ်နိုင်ရန်လုံခြုံရေးအဆင့်တန်းမြင့်တင်ရန်လိုအပ်မှုအခြေအနေများရထုတ်ဝေရခြင်းဖြစ်တဲ့အတွက်အဆိုရှင်တင်ပြသလိုအခြေကာလပုံမှန်သတ်မှတ်ပြီးတော့ပြောင်းလဲထုတ်ဝေတာမဟုတ်ဘူးဆိုတာတော့ရှင်းလင်းတင်ပြလိုပါတယ်ပုံစံတင်ငွေစက်ကူများနဲ့ပတ်သက်ပြီးတော့လည်းပုံမှန်65 66တို့အားလုံးထောက်ခံတင်ပြသွားပြီးဖြစ်တဲ့အတွက်အထူးမတင်ပြတော့ကျွန်တော်တို့မြန်မာနိုင်ငံတော်ဗဟိုဘဏ်အနေနဲ့အမည်မျိုးမျိုးပြောင်းလဲပြီးတော့ငွေစက်ကူထုတ်ဝေတာကိုတော့ငွေစက်ကူထုတ်ဝေတဲ့ပုံများကိုစောင်းအပိုင်းနဲ့ရှင်းလင်းတင်ပြခဲ့တယ်ကျွန်တော်ဒါကတော့မြန်မာပြည်တော်စုမြန်မာနိုင်ငံတော်ဗဟိုဘဏ်အနေနဲ့ထုတ်ဝေခဲ့တဲ့ငွေစက်ကူများဖြစ်ပါတယ်။နောက်မြန်မာနိုင်ငံတော်ပြည်တော်စုမြန်မာနိုင်ငံတော်ဗဟိုဘဏ်အနေနဲ့ထုတ်ဝေခဲ့တဲ့ငွေစက်ကူများဖြစ်ပါတယ်။ဒီကတော့ပြည်တော်စုမြန်မာနိုင်ငံတော်ဘဏ်အနေနဲ့ပြည်တော်စုမြန်မာနိုင်ငံတော်ပြည်သူ့ဘဏ်အနေနဲ့ထုတ်ဝေခဲ့တဲ့ငွေစက်ကူများဖြစ်ပါတယ်။ဒါကတော့ပြည်တော်စုမြန်မာနိုင်ငံဘဏ်အနေနဲ့ထုတ်ဝေခဲ့တဲ့ငွေစက်ကူများဖြစ်ပါတယ်။ပြည်တော်စုမြန်မာနိုင်ငံဘဏ်အနေနဲ့ထုတ်ဝေခဲ့တဲ့ငွေစက်ကူများမှာလည်းဗိုလ်ချုပ်အောင်ဆန်းပုံနဲ့ထုတ်ဝေခဲ့တာတွေသိရှိရမှာဖြစ်ပါတယ်။နောက်ပိုင်းမှာတော့မြန်မာနိုင်ငံတော်ဗဟိုဘဏ်အနေနဲ့ထုတ်ဝေခဲ့တဲ့ငွေစက်ကူများကိုသိရှိရမှာဖြစ်ပါတယ်။မြန်မာနိုင်ငံတော်ဗဟိုဘဏ်နဲ့ငွေစက်အမည်နဲ့ငွေစက်ကူများထုတ်ဝေခဲ့ရမှာအခုချိန်ထိတရားဝင်သိရှိနေစေရတော့အသုံးများတဲ့နေရာမှာဒီဇိုင်းရပုံစံနှမျိုးအကြီးနဲ့အသေး900နာမှာပုံစံနှမျိုး1000နာမှာပုံစံနှမျိုး9000နာမှာပုံစံနှမျိုး1000နာမှာပုံစံနှမျိုးရှိနေတာကိုသိရှိရမှာဖြစ်ပါတယ်။ဒါတော့ကိုယ်စားလှယ်တော်ကြီးများနဲ့အများသိရှိနိုင်အောင်တင်ပြခြင်းသာဖြစ်ပါတယ်။တကယ်တမ်းကျတော့ဝိသက်ကူနဲ့ငွေကထုတ်ဝေခြင်းဟာမြန်မာနိုင်ငံတော်ပေါ်ရဲ့တာဝန်ဖြစ်တဲ့အတွက်အားလုံးတင်ပြသွားသလိုပဲကျွန်တော်တို့မြန်မာနိုင်ငံတော်ပေါ်အနေနဲ့လည်းရှေ့အနာဂတ်မှာရဲဝေထုတ်ဝေရန်ရှိလာမည်ဝိသက်ကူများအပေါ်ဗိုလ်ချုပ်အောင်ဆန်းရုပ်ပုံများနဲ့ဂျိုင်းနှိပ်ထုတ်ဝေရန်ဆိုတာဟာတကယ်တမ်းတော့မြန်မာနိုင်ငံတော်ဗဟိုဘဏ်ရဲ့သဘောထားနဲ့လည်းတစ်သက်တည်းဖြစ်ပါတယ်။အပြစ်မဲ့အဆိုလည်းဖြစ်တဲ့အတွက်မြန်မာနိုင်ငံတော်ဗဟိုဘဏ်အနေနဲ့ပြည်တော်စုအစိုးရရဲ့လမ်းညွှန်ချက်နဲ့အညီဥပဒေနဲ့အညီဆောင်ရွက်သွားမှာဖြစ်ပါကြောင်းထောက်ခံတင်ပြပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ကျွန်တော်ဒီနေရာမှာရှင်းအောင်ပြပါမယ်။မြန်မာနိုင်ငံတော်ဗဟိုဘဏ်ကထောက်ခံတင်ပြရဲဆိုလို့ပြန်ရှင်းအောင်ပြတာ။ကျွတ်တော်မှာအဆိုတစ်ခုကိုအတည်ပြုမယ်အတည်မပြုဘူးမှတ်တမ်းတင်မယ်မှတ်တမ်းစောင့်ကြည့်မှတ်တမ်းတင်စောင့်ကြည့်မယ်ဒီလိုလုပ်တော့လုံရှိပါတယ်ဒါကြောင့်မလို့ထောက်ခံတယ်ဆိုတာတော့ဘာလို့ပြောလဲဆိုတော့ကျွန်တော်နားလည်ပါတယ်သို့တော်လည်းကျွတ်တော်ရဲ့လုပ်တော့လုံဒီတိုင်းအတိအကျဖြစ်အောင်လို့ကျွန်တော်မိပါမယ်ဒီဆိုကိုအတည်ပြုမှာလားအတည်မပြုဘူးလားမှတ်တမ်းတင်မှာလားဘိုးဘန်နေနဲ့ရှင်းအောင်ဖြေပေးပါဟုတ်ကဲ့ဗျာကျွန်တော်စိုးစိုးကတင်ပြတယ်ပဲမြန်မာနိုင်ငံတော်ဗဟိုဘဏ်ရဲ့သဘောထားနဲ့ခံချက်ဟာအဆိုရှင်ရဲ့အဆိုနဲ့သဘောနဲ့ဖြစ်တဲ့အတွက်အတည်ပြုဖို့အတွက်ထောက်ခံတင်ပြခြင်းဖြစ်ပါတယ်ခင်ဗျာအဆိုရှင်ရဲ့သဘောထားပြောပါဟုတ်ကဲ့နဲ့ကအားလုံးမင်္ဂလာပါခင်ဗျာခုလိုငွေစက်ကူများပေါ်မှာဗိုလ်ချုပ်အောင်ဆန်းပုံများရောက်ရှိရေးအတွက်ဝိုင်းဝန်းဆွေးနွေးပေးပါတော့အကြံပြုဆွေးနွေးပေးပါတော့ကိုယ်စားလှယ်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်အဆိုကိုအတည်ပြုပေးစဉ်ကြောင့်သဘောထားမှတ်ချက်ပေးပါတော့ဗဟိုဘဏ်ဒုတိယဥက္ကဋ္ဌကိုလည်းဂုဏ်ယူလေးစားပါတယ်အဆိုရှင်ရဲ့သဘောကတော့
ကျွန်တော်တို့38ပြမင်္ဂလာတရားတော်နဲ့ညီဖြစ်စေရကျွန်တော်တို့ပြည်တော်စုမြန်မာနိုင်ငံတော်ကြီးရဲ့ကျက်တည်မင်္ဂလာအပေါင်းနဲ့ပြည့်စုံသွားအောင်ကျွန်တော်ဆိုကိုအတူတည်ပြုပြီးပါလို့တွတ်တော်ကိုတင်ပြအပ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်တွတ်တော်ကိုလည်းခင်ဗျာကိုအောင်ကျင်ဝင်းနေမဲဆန္ဒနဲ့ကတင်သွင်းတဲ့အဆိုကိုကိုယ်တိုင်ကိုယ်ကဆွေးနွေးပြီးမြန်မာနိုင်ငံတော်ဗဟိုဘဏ်ကအဆိုအားအတည်ပြုတင်ကြောင်းရှင်းလင်းခဲ့ပါတယ်အဆိုရှင်ကလည်းအတည်ပြုပြီးရှင်းလင်းပြောကြားခဲ့ပါတယ်ဒါကြောင့်ဒီဆိုနဲ့ဆန်လင်းပြီးအတည်ပြုရန်လွှတ်တော်ကသဘောတူပါလားခင်ဗျာသဘောတူပါလားခင်ဗျာသဘောတူပါလားခင်ဗျာသဘောမတူတဲ့သူရှိပါလားခင်ဗျာရှာပြီတွတ်တော်ကိုယ်တိုင်များခင်ဗျာသဘောမတူသူရှိပါတယ်တယောက်ပဲလားခုနကန့်ကွက်တဲ့တူပဲလားကန့်ကွက်တဲ့တွတ်တော်ကိုယ်တိုင်တူပဲလားညို့ကြီးပဲပြီပါနည်းနည်းလေးယူလိုက်ပါကျန်တာအားလုံးတက်လာကျန်တာထောက်ခံအားလုံးတက်လာနာမည်တရားပုံမရှိပါတယ်တကယ်ကိုယ်လည်းဥယျာဉ်နဲ့တွေ့ချင်နေရာရှိတဲ့ဆောက်ကထောက်ခံတဲ့သဘောရှိပါတယ်သို့တော့ကျွန်တော်ရှင်းအောင်ပြပါရှားနေဆန္ဒမရှိမတက်ရပြီတွတ်တော်ကိုယ်လည်းများခင်ဗျာဒီဆိုတဲ့ဆန္ဒမီထောက်ခံဆန္ဒမဲနေရာရှိတဲ့6မဲတောင်းဝဲဆန္ဒမဲတရား9မဲရှားနေဆန္ဒမဲမရှိဖြစ်ပါတယ်တွတ်တော်ကိုယ်များခင်ဗျာထောက်ခံတဲ့ကိုယ်စားလှယ်ဥယျာဉ်ကများတဲ့အတွက်ဦးအောင်ခင်ကွင်းတည်သွင်းတဲ့အဆိုကိုလွှတ်တော်ကအတည်ပြုကြောင်းကြေညာပါတယ်